ပိုလင်းရဲ့မိကုံးကိုကျွန်တော်ဖြေရရင်တော့တစ်ကောမကကြောင့်ပြောမှာပေါ့နော်ကိုရသမဂအဖွဲ့ကြီးကိုရသမဂအဖွဲ့မဟုတ်တော့ဘူးကိုရသမဂကြာဆုံးသွားခဲ့ပြီနော်ကိုရသမဂဒီအစ်စ်မဟုတ်တော့ဘူးကိုရသမဂအတုဖြစ်သွားပြီ fake fake juan နော်ကိုရသမဂသူ့ရဲ့ငကူပရိညာစာတန်းนี่သူ့ရဲ့ငကူကိုရသမဂရဲ့ရှိရမယ့်ဥပဒေယုတ်ဒီနော်သူ့ရဲ့အခြေခံအုတ်မြစ်တွေကိုအကုန်လုံးရိုက်ချိုးလိုက်ပြီကိုရသမဂဆိုတာပြိုလဲသွားခဲ့ပြီနော်ကိုရသမဂဒီအမေရိကန်နိုင်ငံရဲ့ယုတ်တိဖြစ်သွားပြီအမေရိကန်ကျိုးဆွဲရကားတဲ့အဖွဲ့အစည်းတစ်ခုဖြစ်သွားပြီအမေရိကန်ဩဇာကိုမလုံဆန်နိုင်တော့ဘူးအဲ့ဒါကလည်းကိုရသမဂရန်ပုံဝင်အများဆုံးထည့်ဝင်တဲ့နိုင်ငံကအမေရိကန်ပဲဖြစ်နေတယ်နောက်ကိုရသမဂဌာနချုပ်ကလည်းအမေရိကန်နိုင်ငံနယူးယောက်မှာဖြစ်နေတယ်ဆိုတော့ကိုရသမဂဆိုတာအမေရိကန်မျိုးပေါ်မှာရှိနေတဲ့အမေရိကန်နှလုံးသားနဲ့အမေရိကန်သွေးလက်ပတ်မှုနဲ့အမေရိကန်သွေးရင်နဲ့အမေရိကန်နှလုံးနဲ့လဲပတ်နေတဲ့အပြင်မှာတော့ international ဝတ်ဆောင်ဝတ်ထားရဲ့အလံအပြာနဲ့ပေါ့နော်ကိုရသမဂအလံနဲ့ဝတ်ဆောင်ချွတ်ထားပြီးအထဲမှာတော့အမေရိကန်နှလုံးနဲ့အမေရိကန်အုံတော်နဲ့လဲပတ်နေတယ်အဖွဲ့အစည်းအခုဖြစ်တက်ဆင်းကြဆုံးသွားပြီလို့ရှင်ကျွန်တော်ပြရတာဒီလိုပဲမြင်တယ်နော်အခုကိုရသမဂဒီသူခန့်ခန့်နာပြီးဆုံးသွားပြီ1945အော်တိုဝါ10ရက်နေ့မှာစခဲ့တဲ့ကိုရသမဂဒီကြဆုံးနေတာနေဝင်နေတာကြားပါပြီဒါပေမဲ့ဒီယူကရိန်းပြည်ပကပေါ်လာတဲ့အခါမှာတော့ကိုရသမဂကြာဆုံးခန်းဟာ funeral ပေါ့နော်ဇာတ်နာဖြစ်သွားပြီအဲ့လိုပဲကျွန်တော်မြင်တယ်ဒါကတော့ကျွန်တော်လွတ်လပ်ကျွန်တော်ပြောရတဲ့စကားကမြန်မာနိုင်ငံတော်ဆိုးအောင်ကိုသားပြုပြောရတယ်မဟုတ်ဘူးကျွန်တော်ရဲ့တူချင်းပုဂ္ဂလိကစကားဖြစ်တဲ့ကြောင့်ကျွန်တော်တာဝန်ယူတယ်နော်ဘာကြောင့်လဲကိုရသမဂကကြာဆုံးသွားခဲ့ပြီသေဆုံးသွားခဲ့ပြီလို့ဘာလို့ပြောရလဲဆိုလို့ရှိရင်ယူကရိန်းပြည်ပကဒီကိုရသမဂကဂျာမန်ဆောင်ရွက်မှုတစ်ခုမှမပါဘူးဖြစ်ရှင်းမှုပေါ့ကိုရသမဂကဝင်ရောက်ဖြစ်ရှင်းလို့ရတဲ့အချိန်တွေအများကြီးရှိတယ်1962ခုနှစ်ကျူဘာဒုံးမြန်ရေးခင်းမှာဆိုလို့ရှိရင်ဒါတမိုင်းတစ်ပတ်လည်တာပဲယူကရိန်းပြည်ထနာကလည်းယူကရိန်းဒုံးမြန်ရေးခင်းလို့တော့ပြောလို့ရတယ်ရုရှားရဲ့အင်ဂျီချင်းထိစပ်နေတဲ့ယူကရိန်းနိုင်ငံမှာနေတိုဒုံးမြန်ကြီးလက်ထားမှာကိုမလိုလားတာကိုရုရှားဆန့်ကျင်နေဖြစ်ရတဲ့စစ်ပွဲအဲ့လိုပဲ1962ခုနှစ်တုန်းကအမေရိကန်နဲ့မိုင်90လောက်ပဲဝေးတယ်ကျူဘာမှာရုရှားဒုံးမြန်ပတ်ထားခဲ့တယ်။ဟာ우ဆက်ရက်တွေ့ပြီးတော့တရက်ကဘာဆက်ကြီးဖြစ်တော့မှဖြစ်တာ우ကမ္ဘာကူလာမအတွင်းမှုချုပ်ဦးတန်းကဝင်ဖြစ်ရှင်းပေးခဲ့တယ်။ရဲဝန်းနဲ့ဂျွန်ဖ်ကနေဒီယာရောဆိုဗီယက်ခေါင်းဆောင်နီကီလာခရုရှော့ကရောရဲဝန်းဆောင်ရည်ချခဲ့လို့ပြည်သားချခဲ့လို့စစ်ကြီးမဖြစ်ဘူးရှောင်ရဲခဲ့တယ်။အဲ့တုန်းကတော့ကျူဘာနိုင်ငံကခေါင်းဆောင်ကဖီဒယ်ကက်စထရိုကလည်းဇာလန်စကီလိုခေါင်းဆောင်ဖြစ်ခဲ့မှာဆိုရင်နော်ဆိုဗီယက်ခေါင်းဆောင်ကလည်းခရုချော့ကလည်းခဏညံ့ရောက်ဖြစ်မယ်ဆိုလို့ရှိရင်ကျူဘာနိုင်ငံကိုအမေရိကန်ဝင်သိမ်းတာဝင်ပြီးတော့ invasion ပေါ့ဗျာတက်တွေဝင်သွားတဲ့ဟာကယူကရိန်းလိုဟာမျိုးကဂရင်းယူကရိန်း2020ဖြစ်တဲ့ဟာမျိုးက1962ခုနှစ်မှာကလေးကကျူဘာချုံမောင်ကအမေရိကန်တက်တွေဝင်သွားတာမျိုးကျွန်တော်တို့ညွှန်ပြခဲ့ရမှာသိကြတယ်နော်ဒါပေမဲ့အဲတုန်းကကျူဘာခေါင်းဆောင်ဖီဒယ်ကက်စထရိုဟာဇာလန်စီလိုငပေါ်မဟုတ်ဘူးနော်တော်လိုင်းကြီးကောင်းဆောင်အတွေးခေါ်ရှိတယ်ပေါ့ညီမင်းရှိတယ်နိုင်ငံကြီးဆိုတာရှေ့တိုးနောက်ဆုတ်လို့ရတာလင်းနေပြောခဲ့တယ်လို့ one step forward two step backward ဆိုအဲ့တော့ဂျွန်ဖ်ကနေဒီအမေရိကန်သမ္မတကောင်းဆောင်နဲ့အမတန်ရေးရှင်တယ်ဒုံးမြန်နေမှာဖယ်ပေးလို့ရှိရင်ကျူဘာနိုင်ငံကိုတမောနဲ့ပတ်ပြီးဝိုင်းလာလိုက်တယ်ကျူဘာနိုင်ငံတစ်ခုလုံးအမေရိကန်ကျိုးပိတ်ဆိုတော့ခဲ့အဲ့တော့ကကုလသမဂ္ဂအတွင်းမှုချုပ်ဦးတန်းရတယ်အမတန်ပျော်မြောက်တယ်ရုရှားနဲ့အမေရိကန်ကြားကျူဘာကြားကိုဥရောတစ်ချိန်လုံး hotline မှာအဲ့တဲ့ချိန်ကလွယ်ပြီးတော့ဒါကိုညနေဆွေးနွေးပြီးကြောင်းဝင်ပြီးတော့ကုလသမဂ္ဂဖျံပြီးပြီးတယ်အဲ့တော့1962ခုနှစ်ကျူဘာဒုံးမြန်ရေခင်းဒီယူကရိန်းလိုစစ်ပွဲမဖြစ်ခဲ့တာကကုလသမဂ္ဂအခန့်ကဏ္ဍသည်နံပါတ်1ဦးတန်းနံပါတ်2ကကနေဒီယားပြတ်သားတယ်ရုရှားကောင်းဆောင်ခရုရှော့ကလည်းပြတ်သားတယ်ကျူဘာကောင်းဆောင်ဖီဒယ်ကက်စထရိုကလည်းအမှန်မြင်ရှိတယ်အဲ့တော့လေဦးလေးပရဲကကဘာကြီးနဲ့ပတ်သက်ပြီးတော့ဖြစ်တဲ့ပြတ်တဲ့ရှော့ရမယ်တင်ရမယ်ဆိုတဲ့ဟာညားလေတယ်ရှော့တင်ရှော့မယ်တင်းတင်တင်ရမယ်ဟာညားလေကလေးဆိုပဲဖြစ်ခဲ့ဘူးယူကရိန်းမှာဖြစ်ခဲ့တဲ့ဟာကတော့အဲ့လိုမဟုတ်ဘူးအဲ့တော့ပြန်ပြောလို့ရှိရင်တော့ကဘာဦးသမားကကြာဆုံးသွားတယ်ဆိုတာကယူကရိန်းကိစ္စမှာကုလသမဂ္ဂခန့်ခံတာ0လက်ရှိကုလသမဂ္ဂတွင်မှုချုပ်တော်မှာကျွန်တော်ထင်တယ်မြန်မာနိုင်ငံအပေါင်းကဘာလူကြီး7ဘီလီယံမှာကုလသမဂ္ဂတွင်မှုချုပ်နာမည်ကိုမှန်အောင်ပတ်နိုင်တဲ့လူကတန်း9000မှာတန်း6000နဲ့
ကိုရလောက်ကကျွန်တော်ထင်တယ်ကျွန်တော်ကလည်းမကြုံနိုင်ဘူးမပြောနိုင်ဘူးကျွန်တော်ထင်တယ်မပြောနိုင်ဘူးမှန်အောင်တော့မပြောနိုင်ဘူးမြန်မာနိုင်ငံကဥတန်တဲ့ကအကုန်သိတယ်ယူတန်ဆိုတာယူတန် from Burma မြန်မာပြည်ကဥတန်နော်ကသူ့မတိုင်ငံတဟမ်းမရှုစွီဒင်ကတဟမ်းမရှုဒီမှာပြကြဝါကုန်းကုန်းမှာအဲ့ဒါဥတန်ဖြစ်တယ်နောက်ပိုင်းကျတော့ကျွန်တော်တို့ဘန်ကီမွန်တို့ဆောက်ကိုရီးယားအကုန်လုံး အဲ့မလဲပြန်မောက်ခဲ့တာဒီနေ့ကုလသမဂ္ဂရေမှုချုပ်ဆိုတာလေနာမည်တော်လူတွေမသိကြဘူးကုလသမဂ္ဂအဖွဲ့ရှိတဲ့ဆိုတာတော့မှလူတွေမသိကြတော့တဲ့အစင်းကြောင်ရောက်သွားပြီကုလသမဂ္ဂကြီးကိုအာကိုပြီးတော့ကဘာကြီးကညဉ့်ဉန်းမှုကဘာကြီးကညဉ့်ဉန်းမှုနဲ့ကဘာကြီးဆက်တဲ့တည်တံ့ဖို့အတွက်ကဘာမှတရားကဘာဆရာကဘာစကြီးတွေမဖြစ်ပွားလာဖို့အတွက်ကိုကုလသမဂ္ဂကြီးကိုအာကိုလို့မရတော့ဘူးဆိုတ
杨孟伟、陈大秋都看看了，没看眉毛脱皮的嘛呗。对了，有人呢，有人呢，那些人在恐龙的，没看说来好看。我那时间在库贝里头说说真，就弄棉麻那个嘛，留点给啥的恐龙啊？这恐龙没有到，过去俺那光没先拍的，如人家的没伢的给啥的嘛？我嘛顺便吃的，够怕的。啊，我就弄那啥个印钞书啊，在那里看嘛，棉麻那个我，人家工人会背背呢。哎呀，路给啥的包拉的？他的工农啊，慢慢的给他包嘛。一年前的我们几百呢，他妈他妈没涨呢，这拍的。送片吃的皮，慢慢的给他，真拍的马路，怎么他的 ？CRP 的 NUG 的 PDF 的股票呢？我等下他朋友拿回来的，阿皮阿妈不用你的了嘛，就能说出来钱。他过来问我六万买六毛五，昨天嘛朋友他爸那个，他那来银行骗你的，我他妈讲的 ，image 五百六股。克里里拿两个表了钱，搞过来嘛个，普通一点吧，面膜呢，大热天的来一点嘛，讲了便宜的。啊，过来嘛个，阿婆也，这边有这种，包内破表来着，他们阿古路面了，喏，咋说呢？过来嘛个，不说那个，对吧？美国呢，我是有点不多的，我是伢子可能那个，是那个面阿婆就，个不生气了，面都，美国呢不生气了，面都，人家好多家的。我说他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 为什么包？家里人也批给，喏。虽然人家那个骗我买六条股，不管你家门里来盘路线了，人家没做啊，他做完盘路面了，都是六万 neutral。啊，叫高贵人呢？虽然人家我高贵人嘛，他拿就六条，他拿就股，虽然人家今年把嘛他的。而第几呢？就个人批别看嘛，阿龙啊，你那朋友过来咋过？美国人 P R P 的哈的，人家变态的美国人。美国人不加说母语话了，就别信别去了。哎呦，美国人怎么了？九百年个，啊，中国的有人给啥嘛？那个美国人三年三年的五百六的标比多，啊，真皮阿皮的。那啥呢？别的路工三年没干过嘛？修车没？那啥不干嘛？你要说来比多皮阿皮的店哦，没看来呢。苏丹那边没看来呢，没看来呢看嘛？搞阿龙阿路的呀，你说苏丹那边的嘛，违法他家的。如果我的体育我能让我能有喏可不能让我的公司那么差了所以那个的 Eddie Lu 他妈他妈家的无理由系列就这么的 Jenny Bama 系列班的呀他可不能让我的他的你呀 Eddie 是在那个我没给他们把握的我笑出差的我笑干过的对呀不然我就说你帮我看谁了你帮我这样了天天那个都要等不有，每天等我们看到照片了，每天 PR 不少我们看到不呢，都差不来宾，阿罗在那个，我好多不，阿罗每天不咋的，不咋的少，干嘛我今天来呀？哎，那叫实在那么差的，人家那个人威力，阿龙啊，爸妈谁家我们去了？哎，实在那爸妈些威力啊，每天楼下，每天地威力不偷人什么偷路面了，说地主个人不别看，爸妈没给别个，干嘛一夜混油嘛，谁给的等不有三年？
value တွေအလုံးဆုံးရှုံးသွားတယ်။ဟောဆွစ်ဇာလန်မှာရှိတဲ့ငွေတွေဘာမှမသိကြတော့ဘူး။ဒါအပြင်ကိုအာဖဂန်နစ္စတန်ပြည်သူတွေပိုင်တဲ့10ဘီလီယံကိုအမေရိကန်ဆိုးရသိမ်းလိုက်တယ်။အမေရိကန်ဘဏ်တွေကမြန်မာနိုင်ငံတော်ပြည်သူတွေပိုင်တဲ့1ဘီလီယံကိုအမေရိကန်ဆိုးရသိမ်းလိုက်တယ်ကို။သိမ်းထားတယ် keep လုပ်ထားတယ်။ frozen လုပ်ထားတာပေါ့ခဲထားတာပေါ့မထုတ်ပေးတော့ဘူး။မထုတ်ပေးတော့ဆိုတော့ဒီငွေသူပိုင်သွားတာပဲ။ तू သုံးလို့ရနေလှည့်ပြီးတော့သူမထုတ်ပြီးတော့ဆိုရ1ဘီလီယံကခဏနဲ့မှပဲရှိရပါမာရီပြည်သူတွေပိုင်တယ်1ဘီလီယံအမေရိကန်ရဲ့ရန်ရီယာထဲမှာလေပန်းနေတာပဲထုတ်ပြီးတော့ထုတ်ပြီးတော့ဆိုတော့ဆာကိုလူဒေါ်ဆန်းစုကြည်နဲ့ NLD အစိုးရနဲ့အပြစ်တွေသူတို့ရဲ့ကျူးလွန်ခဲ့တဲ့ဟာတွေမိမိပြည်သူတွေပိုင်တဲ့ငွေအမေရိကန်မှာတတ်ထားတယ်ဆိုတော့လွတ်တော်ဆုံးဖြတ်ချက်မရှိဘဲတတ်ထားလို့မရဘူးအဲ့တော့မြန်မာပြည်သူတွေပိုင်တဲ့ဒေါ်လာ1ဘီလီယံကိုဒေါ်ဆန်းစုကြည်နဲ့ NLD ဆိုရသည်ဗဇာကြောင့်အမေရိကန်မှာတတ်ထားခဲ့ရတဲ့နည်းဆိုတော့တမှုထဲအဲ့တမှုထဲနဲ့ပြည်သူခုံရုံးမှာဒေါ်ဆန်းစုရဲ့ NLD ပါတီရောဆက်ကြပါလားဆိုလွတ်သွားမှာမျက်စိတော်မကုန်အင်းစင်တော်ကိုကြော်သွားပြီးတော့ကိုကိုချုံးတကြုံနှစ်ကြုံကြော်သွားပြီးတော့ဆက်ကြပါလားလွတ်သွားလို့ရတယ်အဲ့မှုကဂျန်နဲမှုတမှုမှမစင်တော့ဒေါ်ဆန်းရဲ့ NLD ကိုဂျန်နဲမှုတွေခဏထားအောင်ပြည်သူလူထုပိုင်တဲ့ငွေ1ဘီလီယံကိုဗဇာကြောင့်ဒေါ်ဆန်းစုကြည်နဲ့ NLD ပါတီအစိုးရသည်အမေရိကန်ဘက်မှာသွားထားတဲ့နည်းကျွန်တော်မင်းမယ်အဲ့တမှုနဲ့တော့စုကိုထောင်းနှစ်900လောက်ချလို့ရတယ်နှစ်900မဟုတ်ဘူး NLD ပါတီကိုထာဝရဖျက်သိမ်းလို့ရတယ်ကဘာတီတွေတိုးနှစ်ဆိုင်နာတွေပဲဆိုတော့ဈေးမရှိဘူး LND ပဲဖြစ်ဖြစ် DNA ပဲဖြစ်ဖြစ်အဲ့ဒီပါတီမှန်သမျှအကုန်လုံးသူ့ရဲ့ကိုလုံးပါတီတွေမျိုးဘွားပါတီတွေမျိုးဝဲပါတီမှန်သမျှကိုမြန်မာနိုင်ငံတော်တရှိနေတဲ့ကဘာအောင်မှာတရားဝင်ရည်တည်ပွဲမရှိဘူးကြီးညာနေလို့ရတယ်ဒီတမှုထဲနေတယ်1ဘီလီယံဒေါ်လာတန်ပေါင်းတထောင်ကျွန်တော်ပတ်စံနေတန်ထောင်1ဘီလီယံမိငန်တင်းထားတယ်အာဖဂန်နစ္စတန်ပြည်သူတွေပိုင်တဲ့10ဘီလီယံမိငန်တင်းထားတယ်ရုရှားပြည်သူတွေပိုင်တဲ့0.6ထရီလီယံတင်းထားတယ်ခုယူကရိန်းပြည်ပကအကြောင်းပြပြီးတော့မိငန်ဘာမှရှိနေရုရှားနိုင်ငံပိုင်တဲ့ငွေ0.6ထရီလီယံဆိုတာတန်ပေါင်း6000ဘီလီယံ1.6ထရီလီယံတင်းထားတယ်အဲ့တော့တိုးပီစီကနေပြီးတော့ဘွန်တွေဝယ်ခိုင်းထားတယ် 1.1 ထရီလီယံအမေရိကန်ပြန်မပေးနိုင်ဘူးအကျွေးအကျွေးတင်းထားတင်းလိုက်တာပဲနော်ဒါတိန်းတာပဲဒါတိန်းတာတင်းချင်းတမျိုးပဲအကုန်လုံးငွေတွေအမေရိကန်မှာရှိတဲ့ဘဏ်ငွေတွေအကုန်လုံးကဘယ်နိုင်ငံအဖြစ်သူနဲ့မပြေလည်ဘူးဆိုတော့ချက်အကုန်လုံးငါတို့တိန်းမယ်ဆိုတဲ့ဟာကိုအမေရိကန်ကစတင်ကျင့်သုံးနေပြီတော့အမေရိကန်ရဲ့ငွေက value တန်ဖိုးရယ်သူ့ရဲ့ဥပဒေရုပ် image ကယ်သူ့ရဲ့ standard တွေသူ့ရဲ့ leadership ကဘာကြီးကိုဥဆောင်ပြီးတော့ငြင်းငြင်းထင်းထင်းမှာဆိုတော့အကုန်လုံးကအမေရိကန်မှာတပြားတစ်ချက်မှမရှိတော့ဘဲနဲ့အမေရိကန်ဒီကိုကျိုးစီးပွားကာကွယ်တဲ့နိုင်ငံတစ်ခုဖြစ်နေပဲကဘာမှာ one of the countries ဖြစ်သွားပြီ။တာမန်နိုင်ငံတိုင်းနိုင်ငံအစည်းကိုရှင်းချသွားပြီ။အဲ့တော့သမနာဂျိုးဘန်နိုင်ငံရဲ့ညံ့ဖျင်းမှု။အမေရိကန်တန်ဖိုးဆိုတာတစ်ချိန်ကရှိခဲ့တယ်။ Reason American Standard လို့ခေါ်တယ်။ American Dream ဆိုတာဒီကမ္ဘာလုံးအားချနေကြတာ။အကုန်ပျောက်ဆုံးသွားခဲ့ပြီ။ခေါင်းတော်ပျောက်ညံ့တာ။နော်။အဲ့တော့ကျွန်တော်ပြောလို့ရှင်ကမ္ဘာကကမ္ဘာကအဖွဲ့ကြီးဟာနှတောင်းမှုမရှိတော့ဘူး။နော်။နောက်တစ်ခါသူကမြန်မာနိုင်ငံတိုင်းနိုင်ငံထဲကိုပဲဆရာဖို့ပြောလို့အန်ရလို့ကိစ္စလို့ဒီဝင်မတက်တာတို့လူခွင့်ကောင်စီမတက်တာတို့နည်းနည်းကုံတယ်ဝိပိတ်ပင်တာတို့မြန်မာတိုင်းနိုင်ငံတည်းကိုလုပ်နေတာမဟုတ်ဘူးအမေရိကန်နိုင်ငံအလိုချခိုင်းတာမှန်သမျှကိုဘယ်တော့မှလိုက်လို့နေတယ်မြောက်ကိုရီးယားကိုလည်းနဲ့ပိတ်တယ်အကုန်လုံးမြောက်ကိုရီးယားကိုဘာမှပို့လို့မရဘူးမြောက်ကိုရီးယားထွက်လာတဲ့တင်မောပန်သမျှကိုပိတ်ဆို့ချပွေတယ်နည်းနည်းရှိလားရင်းနှင်းရှိလားမြောက်ကိုရီးယားပိတ်ခံရတယ်အီရန်ပိတ်ခံထားတာကြားလာပြီဗင်နီဇွဲလားပိတ်ခံထားတာသူနဲ့မပြည့်တဲ့နိုင်ငံတွေအကုန်ပိတ်ခံထားတာသူနဲ့မပြည့်တဲ့မှန်မြောက်အကုန်စီဝါရေးပိတ်သူအမေရိကန်ပါစက်ကမထွက်ဘူးအမေရိကန်ကနေကုလားမကောက်ကိုနားလေနားလေးကိုကိုက်ပြောလိုက်တာကုလားမကဗဇာကြီးကထွက်ပြေးရတယ်မြန်မာနိုင်ငံကဘာပိတ်မြောက်ကိုရီးယားဘာပိတ်အီရန်ကဘာပိတ်နောက်ဆုံးညတော့အခုဆိုးဆိုးလာတာကတိုးပြိုပိတ်အခုကကမ္ဘာအင်အားကြီးနိုင်ငံနံပါတ်၁အင်အားအကြီးဆုံးနိုင်ငံတစ်နှစ်လို့ပြောလို့ရတယ်ရုရှားကိုစီဝါရေးပိတ်ဆို့မှုလုပ်တယ်နောက်ရုရှားဖက်ဒရေးရှင်းကြီးကိုကမ္ဘာသမဂ္ဂလူခွင့်ရေးကောင်စီကနေပြီးတော့ဖယ်ရှားတယ်ဆိုဆွမ်းမဲ့ချက်ကိုကောင်စီမှာဆွေးနွေးလုပ်တာဆွတင်သွင်းတယ်တဲ့တာကွန်ဝဲနိုင်ငံဘီလာရုစ်အီရန်ချိုင်းနာတိုးပြူသမားနိုင်ငံပေါ့နော်တဲ့တာကန်ရဆာဘက်ကချက်တည်အိန္ဒိယဂျားနေပြီအိန္ဒိယမဲမဲပေးဦးဂျားနေပြီဖြစ်သွားပြီဟောကွာကွာအဖွဲ့ကြီးထောင်ခဲ့တဲ့နိုင်ငံဘယ်သူလဲကွာကွာအဖွဲ့ကြီးထောင်ခဲ့တဲ့နံပါတ်၅နိုင်ငံကစထောင်ခဲ့တာဒီ5 bit 5လို့ခေါ်တယ်အမေရိကန်ဆိုဗီယက်ယူနီယံပြင်သစ်အင်္ဂလန်နော်တိုးပြူသမ္မတနိုင်ငံ
အဲ့တော့တရုတ်ပြည်ကိုခေါ်သေးတာဟော ROC ပေါ့အဲ့တော့ Republic of China ပေါ့ထိုင်ဝမ်ပေါ့မော်စီလုံးလို့မဟုတ်သေးတာဟောတရုတ်ပြည်ပေါ့အဲ့တော့တရုတ်ပြည်ဆိုတာ ROC ကိုခေါ်တာပေါ့ထိုင်ဝမ်ကိုခေါ်တာဒီငါးနိုင်ငံကခေါ်ကောင်းကယူစားတယ်မေးဖွားတယ် Big 5G အဲ့ Big 5G ကြီးထဲမှာမှဘယ်ဟာဘစ်တူလဲဆိုလို့ရှိရင်1 2ကဘာလဲဆိုရင်အမေရိကန်နဲ့ဆိုပြီးရဲ့အမေရိကန်နဲ့ရုရှားအဲ့တော့အမေရိကန်နဲ့ရုရှားကထောင်ခဲ့ပါတယ်ကျန်တဲ့သုံးနိုင်ငံပါတဲ့ဟာမှာဘစ်တူကစူပါပါဝါကြီးနှစ်ခုဟာဖြစ်တဲ့ရုရှားကိုဒီကုလားမကဘဲကနေထုတ်ဖို့ကြိုးစားတယ်ကုလားမကလုံခြုံရေးကောင်စီကနေဖယ်ရှားဖို့ကြိုးစားတယ်ကုလားမကရဲ့လူခွင့်ရေးကောင်စီကဖယ်ရှားဖို့ကြိုးစားတဲ့ဆိုတဲ့ကောကုလားမကရဲ့အုတ်မကြီးကရိုင်းနေပြီပြိုလဲတော့မှာထုတ်ကြည့်လိုက်ထုတ်ကြည့်လိုက်ရုရှားကိုဒီနေ့နောက်နေ့ကုလားမကလဲပြီပဲကျွန်တော်အဲ့ဒါပြောလိုက်ပါဗါတိုင်းရုရှားဥဆောင်နေနောက်ထပ် New United Nations ဆိုတာ NUN ပေါ်လာမှာပေါ့ New United Nationsကောက်ထောင်းလိုက်မယ်ရုရှားကမင်းတို့ကုလားမကဆိုတာငါတော့ငဲကွာဂျူးကိုမဆိုင်ဘူးငါထောင်းနေကုလားမကမှာဌာနချုပ်ကိုငါတို့မော်စကိုမှာထားမယ်ငါနဲ့မိတ်ဆွေနိုင်ငံတွေငါတို့မိတ်ဆွေနိုင်ငံတွေဝင်ကြအဲ့နိုင်ငံတွေရဲ့အမျိုးသားလူမျိုးရေးကာကွယ်ရေးစီးပွားရေးအကုန်လုံးငါတို့အဖွဲ့ကတာဝန်ယူတယ်ငါတို့အဖွဲ့နိုင်ငံတွေထိလို့ရှိရင်မင်းတို့ကဘာမီးတော်မီမှတ်ဆိုပြီးစင်ညာရှိအဲ့ဒီရုရှားဥဆောင်နဲ့ကဘာဥကမာယူတရုတ်ပြည်ပူးပေါင်းပါဝင်လာပြီးတော့မြန်မာတို့နောက်ကိုရီးယားတို့အီရန်တို့ဆီးရီးယားတို့အာဖရိကနိုင်ငံတွေနဲ့လက်တင်အမေရိကနိုင်ငံတွေအကုန်ပေါင်းလိုက်တဲ့အခါမှာကမ္ဘာနိုင်ငံ230မှာကျွန်တော်အပြတ်ပြောလိုက်မယ်နော်နိုင်ငံပေါင်း80နဲ့100ကျားမှာရုရှားဘက်မှာရှိတယ်ရုရှားဥဆောင်နဲ့ကိုယ်ကမှငါအဖွဲ့ကြီးထပ်ပေါ်လာလို့ရှိရင်ရုရှားနဲ့တရုတ်ပြည်နှစ်ခုတာပါမယ်ဆိုရင်နိုင်ငံပေါင်း230မှာအနည်းဆုံးနိုင်ငံပေါင်း100လောက်ဒီအာရှတိုက်ကအားလုံးနှီးပါအဲ့ဒီမှာပေါ်သွားမယ်ဆိုတော့ကိုယ်ကသမဂအဖွဲ့ကြီးနှစ်ချမ်းပေါ်သွားလိုက်မယ်နှစ်ခုပေါ်သွားမယ်ဖာစာပါနှစ်ချမ်းကွဲသလိုပဲရှင်းရှင်းနဲ့မြင်မြင်ပြောရမယ်ဆိုနော်တန်ရှင်းတဲ့တင်မြဲကွက်တို့ပဲအမေရိကန်ကုလသမဂ္ဂနဲ့ရုရှားတရုတ်ကုလသမဂ္ဂဆိုတာပေါ်လာမယ်ဒါမျိုးကြီးဖြစ်သွားနိုင်တဲ့အစင်းကြီးရောက်နေပြီကျွန်တော်မြင်တယ်အမေရိကန်ကဒီစကန်ဆက်သွားနေမယ်ဆိုလို့ရှိရင်အမေရိကန်တို့ခြေလှမ်းနေမယ်ဆိုလို့ရှိရင်အတင်းဖိအားပေးနေတယ်သူ့ရဲ့ဖိအားကိုရုရှားကိုမဆန့်ကျင်လို့အိန္ဒိယကိုချုပ်နေတယ်အိန္ဒိယရောက်အောင်ရည်တည်နေတယ်မဲပေဦးချားနေတယ်တို့ပြီးတော့ရုရှားကိုအပြတ်အသားထောက်ခံတယ်ဒီဘွဲမှာရုရှားတော်မှာထုတ်ဖို့ကြိုးစားနေတယ်ကုလားမကန်းကနေပြီးတော့ကန်ထုတ်ဖို့ကြိုးစားနေတယ်ဆိုတာအမေရိကန်ရဲ့ခြေလှမ်းကမိုက်မဲလွန်းနေသူဒီအနောက်ကဘာမှာအနောက်အိုးစုရဲ့ခေါင်းဆောင်ဖြစ်နေပဲသူနေရတော့မယ်တော့ရက်ကွက်ကွဲသွားကွာကြီးအရှေ့ရက်ကွက်နောက်ရက်အရှေ့ရက်ကွက်နောက်ရက်ကွက်ကွဲသွားမယ်အနောက်ရက်ကွက်ခေါင်းဆောင်အမေရိကန်ဖြစ်သွားတော့ပါဒါဖြစ်မှာပဲကွာကြီးကဖြစ်နေအခင်းချင်းက New World Order စနေပြီအဲ့ဒါကြောင့်ကျွန်တော်မြန်မာတိုင်းနိုင်ငံကလုတောင်မှုရုရှားကတော့လုံနေတာတရုတ်ကလည်းလုံတယ်အီရန်ကလုံတယ်နောက်ကိုရီးယားကလုံတယ်မြန်မာကတော့ပြောစရာတော့မရှိလုံတာပပဆက်ဆက်လောက်တာကုလားမကမြန်မာနိုင်ငံရဲ့အဓိကညံသူကကုလားမကလို့တော့ပြောလို့ရတယ်နော်။ဒါကျွန်တော်ပိုကလီကနေပြောတာရှင်းရှင်းပြောတာမြန်မာနိုင်ငံပြည်တော်မြန်မာနိုင်ငံပြိုကွဲဖို့ဖန်တီးနေတဲ့အထဲမှာကုလားသမဂ္ဂနဲ့အမေရိကန်ကညံသူပဲ။ဒါကျွန်တော်ရဲဝံပြောရတယ်။ကိုချိန်ဒီမှအမောင်မြောင်မန်းတောင်မန်းမသိသေးဘူးဆိုလို့ရှိရင်ဖို့ထွက်လို့မှတောင်မန်းမသိသေးဘူးဆိုလို့ရှိရင်ကဘာကုလားမကနဲ့အမေရိကန်ကိုမျောနေဦးညာမျောနေကြအောင်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံဆိုတာမရေရာတော့ဘူး။အဲ့ဒါကြောင့်ဂါကူရမန်ကဒီမြန်မာတနိုင်ငံတွေကိုပို့သူနဲ့အမေရိကန်မလိုလားတဲ့အမေရိကန်မနစ်သက်တဲ့နိုင်ငံတွေအားကုန်လုံးအမေရိကန်ပြောစင်ကျင်တဲ့ဇကားတွေနဲ့အမေတွေထုတ်ပြန်ပေးရတဲ့အဖွဲ့အစည်းတစ်ခုဖြစ်တာရှိတော့တယ်လို့เนาะကျွန်တော်ပြောရင်းနဲ့ဂါကူရမန်ကဆိုတာပြီးဆုံးသွားပြီနေဝင်သွားပြီဂါကူရမန်ကလည်းကျွန်တော်တို့ကြီးဝှစ်ချတန်းကြီးပဲသူ့ယူအန်စီဝေးဖိတ်တာမဖိတ်တာကျွန်တော်ဂရုကိုဆိုင်နေစားမလို့တော့ဖိတ်ရင်သွားမယ်မဖိတ်ရင်မသွားဘူးယူအန်ကစီဝေးမြန်မာအစိုးရကိုဖိတ်ရင်သွားမယ်မဖိတ်ရင်မသွားဘူးအာဆီယံကျွန်တော်မြန်မာဆိုးအောင်ဖိရင်သွားမယ်အဖိရင်မသွားဘူးဖိရင်သွားရင်ဖိရင်မသွားဘူးခေါ်ရင်သွားရင်မခေါ်ရင်မလာမသွားဘူးဆိုတဲ့မူဝါဒလက်တွေ့ကြတဲ့အဲ့ဒီမူဝါဒကို United Nations ဆိုင်ရာမြန်မာနိုင်ငံရဲ့မူဝါဒအာဆီယံဆိုင်ရာမြန်မာနိုင်ငံရဲ့မူဝါဒဖြစ်နေချမှတ်ချက်သုံးပြီးတော့ကျွန်တော်တို့အဲ့ဒီဖိအောင်ရင်ဆိုင်တင်ပါတယ်လို့အကြံပြုနေတဲ့ဆရာရဲ့မိန့်ခွန်းကိုကျွန်တော်ညီကုန်းချိုးချင်ပါတယ်